အားလုံးပါရှင်ပရိသတ်များအားလုံးပြန်လည်ပြီးတော့ကြိုဆိုလိုက်ပါရယ်ဒီကနေ့တင်ဆက်ပေးမှာကတော့ MPD မြန်မာ National League 2020ရဲ့ပွဲစဉ်15ပွဲစဉ်ရဲ့ဒါပွဲစဉ်တစ်ခုဖြစ်တဲ့ Yangon United နဲ့ Southampton မြန်မာတို့တွေ့ဆုံမဲ့ပွဲစဉ်အကြောင်းကိုဆွေးနွေးတင်ဆက်ပေးသွားမှာပဲဖြစ်ပါရယ်ရှင်ဒီပွဲစဉ်ကိုဆွေးနွေးမတင်ဆက်ခင်ပေါ့နော်အရင်ပထမအကြော့ပွဲစဉ်မှာဆိုလို့ရှင်လဲဒီ Southampton မြန်မာနဲ့ Yangon ကဒီတွေ့ဆုံခဲ့ဘူးတယ်ပေါ့နော်ဒီပွဲစဉ်မှာဆိုလို့ရှင်လဲ Yangon ကဒါတကူကိုမရှိနေ Southampton မြန်မာကပေါ့နော်ရှုံးထားတယ်ပေါ့နော်အဲ့တော့ဒီအကြောင်းနဲ့ပတ်သက်ပြီးတော့လဲကိုနေကိုအနေနဲ့ပထမအဦးဆုံးဒီသိနေတဲ့အခြေဆုံးအရင်ဆုံးဒါတုံးသက်ပြီးပေါ့ဟိုကျွန်တော်ကတော့ဒီစောက်တန်းကတော့ကျွန်တော်ဒီကိုဗစ်ကာလပြီးရဲ့အချိန်မှာတော့တကယ်ကိုခံစစ်ကအရင်ကကောင်းလာတယ်တယ်ပေါ့ဒီရှင်းအေအိုဒီကျွန်တော်ဒီဟန်နာဝီလိုဆိုလို့ရှိရင်တော်တော်လေးကိုခက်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 ကိုကစားလိုက်ရအေအိုဆိုသေပဲရပါတယ်ပေါ့နော်ဟုတ်ပါဘူးရှင်းဆိုကတော့တကူးစီပဲသွင်းနိုင်ခဲ့တယ်သူရဲ့ဒီခံစစ်ကတကယ်ကိုချစ်လက်မှုတွေမရှိလေဒါပေမဲ့သူရဲ့ပြဿနာကပေါ့လေဂူသွင်းဂူမတွင်းနိုင်ဘူးဟုတ်ပါဘူးတက်စီမော်တော့တကယ်အစိုးရပိုင်းမှာတော့အားနိုင်မှုရှိတယ်ရန်ကုန်အနေနဲ့ကလည်းဒီဝဲပြုလို့ရှိရင်ချမ်းနဲ့ဂိမ်းမှာဆိုတော့တူတကဒီဘက်ကအရန်ကိုရေးကြည့်တယ်ဒါပေမဲ့ကျွန်တော်တို့ဟိုမေးလို့မရတာကချမ်းကတော့တော့ကြည့်တယ်လို့ရှိရင်တော့တကူနဲ့ပူပေးရတဲ့ပွဲဆိုတော့မရှိဘူးတော့ကျွန်တော် 1-0 ဟိုတလုံးလေးပဲပြီးထားတာပေါ့နော်အဲ့တော့တကယ်ကိုရန်ကုန်နဲ့ပူပြီးတိုက်ချက်ကောင်းတဲ့ AR လို့ဟန်တော်လို့တော့မဟုတ်တကူစီပဲသွင်းထားနိုင်တဲ့တိုက်စစ်ကိုခန့်စစ်ကိုရန်ကုန်ဘလော့လေးခိုးသွင်းနိုင်မယ်ဘလော့လေးပဲကျွန်တော်တို့ဒီဦးကျော်မင်းကလက်ရှိဆိုလို့ရှိရင်တော့ဟိုဟန်တော်လေးကလေးတလေးနဲ့ပုံစံနဲ့ကစားပြီးတော့တကယ်ကိုခန့်စစ်ကိုတကယ်ကိုကြစ်ကြစ်တလေးနဲ့ပေါ့တော့ထိန်းထားနိုင်တယ်အမှတ်ကိုရအောင်ယူနိုင်တယ်ပေါ့နော်ဒီဘွဲမှာလည်းကျွန်တော်ကဒီပုံစံကိုမြင်တယ်ရန်ကုန်နေနဲ့ကရန်ကုန်ကကြည့်တဲ့ဦးမင်းတို့လက်ထက်မှာပုံစံကောင်းရတယ်ဆိုပေမဲ့နှစ်ခွဲစီပွားပြီးတော့ဦးဆောင်မိုးလေးပဲပေးလိုက်ရတယ်ပေါ့နော်ဦးဆောင်မိုးပြီးတော့နောက်ကလိုက်ကစားတယ်ဒါပေမဲ့ရှောက်တန်းကြတော့ဟိုအခုလိုလိုနဲ့ဂူရောက်တော့မလို့မပြေကျုံးအောင်လို့ဆိုတော့နိုင်လင်းမှုလို့ဆိုတော့တကယ်ကိုကဟိုဝိုင်းရင်ကစားသမားတွေပြီးပြီးအတင်းကိုထိန်းချောင်းနိုင်တယ်ပေါ့နော်အဲ့လိုအနေအထားမျိုးလေးရှိတော့ရန်ကုန်ကပြီးတော့ဟိုပွဲကြီးကြည့်လို့ရှိရင်ရန်ကုန်က finishing ဘိုင်းမှာဟိုပြောမယ်ဆိုရင်အခွင့်အရေးကိုနည်းနည်းလေးဖြုံးလာနိုင်တဲ့များတဲ့ကစားမှာလည်းရှိတယ်တော့အဲ့လိုမျိုးနေသားမျိုးတွေမှာဆိုတော့ဒီလိုခန့်စစ်ကောင်းတဲ့အသင်းနဲ့ရန်ကုန်နဲ့တွေ့တဲ့အခါမှာဟိုရန်ကုန်တိုက်စစ်နဲ့စောင့်နှက်ခံစေအားပြိုင်မယ်လို့ထင်ပါတယ်ကျွန်တော်ကတော့ဟုတ်ကဲ့ပါဒါဆိုဒီအသင်းနဲ့တည့်ရဆိုလို့ရှိရင်ဒီအမှတ်ပေးစရာမှာပေါ့နော်ဒီရန်ကုန်ကနံပါတ်3နေရာမှာရှိပြီးတော့ဒီစောက်တန်းမြန်မာကနံပါတ်30ပေါ့နော်ဆိုတဲ့နေရာမှာရှိနေတာတော်တော်အမှတ်ပေးစရာမှာဆိုလဲกว่าနေရာပေါ့နော်ဒါနဲ့ပတ်သက်ပြီးတော့လေဒါကိုတော့ကြာအနေနဲ့ကဒီပြီးခဲ့တဲ့ပွဲစဉ်14နဲ့လည်းပတ်သက်ပြီးတော့ဒီအသင်းနဲ့တည့်ရချိန်ဆန်းတွေသုံးသပ်ပြပါဦးရှင်ရန်ကုန်ကတော့ကျွန်တော်ပြီးခဲ့တဲ့ဘက်မှာဒါမကွေးသိန်းကိုသုံးဖို့တကူနဲ့နိုင်ရခဲ့တော့ဟုတ်ကဲ့ဒါစောက်တန်းတည့်ရတော့ဒါ SP နဲ့အမှတ်ခွဲယူခဲ့ပေါ့နော်ကျွန်တော်မြင်တော့ဒီပွဲမှာရန်ကုန်ကွန်မန်ဒိုနဲ့ပေါ့နော်နိပြတဲ့လက်ထက်မှာရန်ကုန်ဘလော့ပုံစံကောင်းရနေပြီလဲဆိုတော့ထပ်ဆန်းမဲ့ပွဲတစ်ပွဲပေါ့နော်သူရင်ကန်ခဲ့တဲ့ဟိုဟန်တာလို့ထားပေါ့ကျန်တဲ့အသင်းဟန်တာလို့ထားကျန်တဲ့ဟိုသူကန်ခဲ့တာစကိုင်းလို့မကွေးလို့စကိုင်းလို့မကွေးလို့ဆိုတော့ဒီရတဲ့မှာအရင်စကိုင်းအရင်မကွေးမဟုတ်တော့တဲ့အသင်းတွေပေါ့နော်အဲ့အတော့သူ့အနေနဲ့အရင်ကိုစပေးရတယ်ပေါ့နော်ဥပမာတိတ်ကစားတတ်တဲ့စောက်တန်းတို့အသင်းမျိုးကစောက်တန်းတို့အသင်းမျိုးကသူကိုစပေးရမယ်ဆိုရင်စောက်တန်းတကူရရနဲ့ပိတ်ကစားရင်သူပိုပြီးခတ်သွားမယ်ပေါ့နော်ဒါကြောင့်ကျွန်တော်ကဒီပွဲကဒါဘလောက်ဟိုအခြေခိုင်နေပြီလဲဆိုတာစမ်းသပ်မဲ့ပွဲလို့ကျွန်တော်ပြောချင်တာပါเนาะအဲ့တော့ရန်ကုန်ကအရင်ကိုဆက်ဆက်ပေးထားရဲဆိုတာကြီးကတော့ဒါသူအသင်းကြီးသင်းနေနေမဖြစ်တင်သေးဘူးလို့ထင်တယ်ပေါ့เนาะဒါကသူဟိုသခိုင်းတို့မကွေးတို့ကသူတို့ကအနိုင်ရလက်ထိန်းနိုင်အောင်ဆက်လက်ဒီဒုတိယပိုင်းမှာအနိုင်ရလက်ဆက်လက်ထိန်းထားနိုင်နေဆိုမှမရှိတဲ့အသင်းတွေပေါ့เนาะသောက်တန်းဆိုရင်ဒါအားလုံးသိပါကျွန်တော်တို့ဒါ AR ရေးအသေးရခဲ့တဲ့အန်တာလေးခက်ခဲဆုံးခက်တာကစားပြခဲ့တဲ့အသင်းဆိုတော့အဲ့တော့ပေးကစားတဲ့အသင်းကိုဥဆောင်ကိုသာစပေးခဲ့ရမယ်ဆိုရင်ရန်ကုန်တော်တော်လေးဒုက္ခများမှာတေးကြရပါတော့เนาะအဲဆောင်းတော့အခုပြောလို့ဒီပွဲပြင်ရှမ်းနဲ့တွေ့မှာဆိုတော့အာသူ့အနေနဲ့ဒီပွဲမှာလည်းရန်ကုန်သင်းနေနဲ့အမှတ်ယူထားတဲ့နေပါတော့เนาะစောက်တန်းသင်းကတော့ကျွန်တော်ထင်တယ် AR သင်းကိုသူတို့တမှတ်ရခဲ့တဲ့ပုံစံအတိုင်းကိုပွဲထွက်လာမယ်လို့ထင်တယ်ဒါတိုက်စစ်မှာဒါအောင်မြတ်သူတယောက်တည်းပဲဟုတ်တယ်အထောင်ထားမယ်ဘောလုံးရတဲ့အချိန်မှာတက်နိုင်တယ်မြလိုက်တက်မယ်ဘောလုံးဆုံးတဲ့အချိန်မှာတော့တင်းလုံးဆင်းတဲ့ပုံစံမျိုးတွေ့ရတာပါเนาะအဲ့တော့စောက်တန်းကတဖြည်းဖြည်းနဲ့အမှတ်လေးယူလာနိုင်တာလည်းတွေ့ရတယ်အဲ့တော့စောက်တန်းဘက်ကကြည့်မယ်ဆိုတော့ရန်ကုန်စီကအမှတ်ရတော့ယူမှာပဲပေါ့နော်အဲ့တော့နောက်ပြီးတစ်ခုရှိတာစောက်တန်းမိနစ်90နီးနီးပေါ့နော်ကျွန်တော်အပြည့်တော့မပြောမိနစ်90နီးနီးကစားနိုင်တဲ့အသင်းကောင်းတစ်သင်းပေါ့နော်အဲ့တော့ရန်ကုန်သင်းအနေနဲ့ဒါဥဆောင်ဂိုးလေးတွေစပေးထားရတာကိုတတိထားဖို့လိုတယ်ဒီဘက်မှာဒီလိုမဖြစ်ဖို့လိုတယ်ဖြစ်ခဲ့ရင်ရန်ကုန်တို့ကခတ်သွားမှာပေါ့နော်နောက်ပြီးတော့ဟိုဒါအကယ်၍ပေါ့နော်ဒါရန်ကုန်ကများစောက်တန်းဟိုဒါပထမပိုင်းမှာတင်းနှစ်ခုခုမရှိလောက်နဲ့နိုင်နေတယ်ဆိုရင်ရန်ကုန်အနေနဲ့ကျင်းနဲ့မနေဘဲနဲ့ထပ်သွင်းဖို့လိုတယ်ဘာလို့လဲဆိုတော့အသင်းကြီးတွေချင်းချင်းတွေ့တဲ့အချိန်မှာအမှတ်တွေတူလာတဲ့အချိန်မှာရာဂူပေးကိုတွေကစကားပြောလာမှာဆိုတော့အဲ့ဒီချက်တော့ရှိတယ်ပေါ့နော်အဲ့တော့ဒီဘွဲကလည်းဟိုကျွန်တော်တို့အရှိရနှစ်ပွဲလိုပဲအသင်းကြီးကတော့အမှတ်ရအောင်ယူမှာပဲအငယ်တည်းကအမှတ်ဘလော့ပြန်ယူမလဲဆိုတာဒါစိတ်ဝင်စားရမယ့်ပွဲပေါ့နော်ဟုတ်ကဲ့ပါဒါဆိုကိုနေကိုအနေနဲ့တော့ထလောင်းပြီးတော့ပြပြပြပါအောင်ရှင်ဟုတ်ဒီကဲမို့ကျွန်တော်ဦးမထွန်းလက်ထက်မှာပုံစံကောင်းလေးလေးရတယ်ပြီးတော့ကျွန်တော်တို့ညင်းညောင်းဟိုပြန်တော့လဲညင်းညောင်းဟိုနှစ်ပွဲစီပေါ့နော်တို့ရဲ့ဒီအဆက်ရရတယ်
ောင်းတဆူနဲ့ကိုးသွင်းလာတော့ပြောပြဆိုငင်းငယ်အောင်ပြန်ရလိုက်တာကဒီလိုပွဲမျိုးမှာကတော့လိုတယ်ပဲကျွန်တော်တို့ဒီပွဲမှာတော့ပိတ်ကစားမှာပိတ်ကစားမှာလမ်းကြောင်းထည့်ပိတ်ကစားမှာကတော့လိုတယ်ဘောလုံးကျွန်တော်ထင်တာကတော့ဇန်ကတော့တိုက်မှာဟိုကတော့ပိတ်ကစားမှာတော့ကွန်ဘက်ကပြစ်လို့နေဟိုစောက်တန်းကဘောကျွန်တော် AI နဲ့ပူဆိုရင်ဟန်တာမျိုးပွဲမှာဟန်တာပဲဒလိုင်းနိုင်တိုက်တာပဲမရဘူးဘောတော့ကျွန်တော်တို့နောက်ဆုံးပရတီနဲ့ပဲအဲ့လိုနိုင်တော့မှရတော့တယ်ဘောနော်ရန်ကုန်လေးနဲ့ဟောတကယ်လို့ဂူးဒူးလို့လို့ရှိရခံပါကျွန်တော်တို့ရန်ကုန်လေးနဲ့ကတော့မလို့ဘူးလို့လို့တယ်ငါပါကျရှိမှဟို ARV လို့ရှမ်းလို့ဒီဟန်တာလို့တော့မှဒီစောက်တန်းတော့ခက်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 ကြီးသွားတဲ့အားလေးရှိတယ်ပြီးတော့ကျွန်တော်တို့ဒီပုံမှာဥမင်းထုံးလုံးနေနဲ့ဘယ်လိုပုံစံနဲ့ပွားမလဲဒါကစိတ်မစားဘူးပုံနဲ့ပေါ့ရန်ကုန်မှာကလည်းဒီလိုမျိုး collectively ကလည်းအရန်များတယ်ကျွန်တော်ဘယ်လိုပုံစံနဲ့ပွားထုတ်လာမလဲဆိုတာလည်းစိတ်မစားဘူးလေတော်တော်လေးကောင်းပါတယ်ဒါကျွန်တော်ကတော့ကျန်ဘူးလို့တောက်ကြပြောလို့ပါပဲကျွန်တော်ဒီဥမထုံးလေးဘလောက်ကြီးလောက်ပြရမလဲဟိုကျွန်တော်ထပ်ပြီးတော့ဆန်းတက်လိုက်တဲ့ပိုးတဲ့ဝဲလို့ပြင်ပါတော့ဟုတ်ကဲ့ဟုတ်ကဲ့ပါတော့ဆိုရင်ပြည်သက်များရှင်ဒီကနေ့တင်ဆက်ပေးခဲ့တဲ့ဒီရန်ကုန် United နဲ့ Southern Myanmar တို့တွေ့ဆုံမဲ့ပွဲစဉ်ကတော့ဒါလာမဲ့စနေနေ့ပေါ့နော်စနေနေ့မှာဒါ3နာရီခွဲအချိန်မှာသူ့အနာကွင်းမှာရှင်ပြိုင်ကစားသွားမဲ့ပွဲစဉ်အကြောင်းကိုဆွေးနွေးတင်ဆက်ပေးခဲ့တာဖြစ်ပါရှင့်ဒါဆိုရင်ဒီကနေ့ဆွေးနွေးတင်ဆက်ပေးတဲ့အစီအစဉ်ကိုဒီမှာပဲရန်နာကွင်းပြပါရှင်ကြည့်ရှုအားပေးခဲ့ကြတဲ့အားလုံးနဲ့ရှင်ပြည်သက်များအားလုံးပဲကျန်းမာရွှင်လန်းကြပါစေရှင်